ဆင်းနီးသည့်ပုံစံသစ်နဲ့ထုတ်လုပ်လိုက်တဲ့ Shan Yoma ပြည်သူများရှင် Shan Yoma ကြောပြေလင်းစေးကိုဆင်းနီးပုံစံသစ်နဲ့အတူဖန်ပလင်းနဲ့ပြောင်းလဲထုတ်လုပ်လိုက်ပါပြီရှင်ဆင်းနီးပုံစံသစ်ကြောင့်ဆေးတစ်ကြိမ်လင်းုံနဲ့နှစ်ကြိမ်ဆေးစွမ်းပြနိုင်ပါတယ်ရှင်ညောင်ညာကြိုက်ခဲခြင်းအကျောတက်ခြင်းကိုလက်အစ်မြင့်များနာကျင်ကြိုက်ခဲခြင်းတို့ကို Shan Yoma ကြောပြေလင်းစေးကထိရောက်စွာတက်တာပြောက်ကင်းစေတဲ့အပြင်ဆင်းနီးပုံစံသစ်ရဲ့ထူးခြားတဲ့ဆေးပေါ်ဆက်မှုကြောင့်ဆေးလေးမီတနားကြီးကျော်ကြာတဲ့အခါမှာ ပုံစံသစ်နဲ့ထုတ်လုပ်လိုက်တဲ့ Shan Yoma Shan Yoma ကြောပြေလင်းစေးကြီး